စကိုင်းတိုင်းဒေသကြီးအတွင်းကထွက်ရှိတဲ့စံစဘာတွေကိုပြပကိုတင်ဖို့ရောင်းချနိုင်မှုဤပညာငွေအရင်းအနည်းနဲ့လမ်းပန်းဆက်သွယ်ရေးတွေလိုအပ်နေတယ်လို့မုံရွာစက်မှုဆောင်ရက်ကွက်ရှိစံစဘာတွေကပြောပါတယ်။မုံရွာမြို့ရှိစံစက်တွေဟာစံစဘာလည်ပတ်မှုမှာအခက်အခဲမရှိဘဲအဆင်ပြေနေပြီးနေ့စဉ်စံစက်တွေလည်ပတ်နိုင်မှုစကိုင်းတိုင်းဒေသကြီးအထက်ပိုင်းမြို့နယ်တွေကထွက်ရှိတဲ့စံစဘာကုန်ချမ်းတွေနဲ့လည်ပတ်နေရတယ်လို့ဆိုပါတယ်။စကိုင်းတိုင်းဒေသကြီးအတွင်းမှာစိတ်ကန်းနေတဲ့ရထားလမ်းကြောင်းတွေအဆင်မပြေတာကြောင့်ဒေသတွင်းကထွက်တဲ့စံစဘာတွေကိုပြပကိုတင်ဖို့ရောင်းချနိုင်မှုလမ်းပန်းဆက်သွယ်ရေးကအရေးကြီးပါတယ်လို့မုံရွာမြို့စံစက်လုပ်ငန်းရှင်များအသင်းကော်မတီဝင်ဦးတင်စိုးကြွကအခုလိုပြောပါတယ်။ကျွန်တော်တို့ဘက်ကတော့ဒီအရင်းကြီးပေါ့ငွေချင်းနဲ့အရင်းကြီးပေါ့လေ။ဟိုကြံတဲ့လမ်းမဆက်သွယ်ရေးပေါ့။ပို့မှာပေါ့ကျွန်တော်တို့ကဒီစကိုင်းတိုင်းထွက်တဲ့ပေါ့စံစဘာကိုအစ်စပူပို့ရမယ်ဆိုရင်စိတ်ကန်းနဲ့ပို့စိတ်ကန်းနေမရှိဘူးပေါ့ဗျ။ရထားတွေကလည်းရထားကြိုးတွေပါလေရတယ်တိတ်အဆင်ပြေဘူးပေါ့ဗျ။ကျွန်တော်တို့ဘက်ကတော့ဟိုပါပေါ့အရေးကြီးတာကိုကျွန်တော်တို့ကဒီပေါ့နီးပညာပေါ့လေ။ဟိုနီးပညာဆိုဥမာစံဆက်တွေတို့လည်းအဆင်မြင့်တဲ့စံဆက်တွေပေါ့လေ။ကျွန်တော်တို့ခုလက်ရှိမှာတော့တရုတ်ဆန်ဆက်တွေသုံးနေရပေါ့သူ့နဲ့အမြင့်တဲ့ဆန်ဆက်တွေပေါ့လိုအပ်တာပေါ့စိုက်ပျိုးထားတဲ့ဆန်စဘာခင်းတွေထဲမှာပိုးကြရမှုရှိလာပါကဆန်အထွက်နှုံးရော့ချသွားပြီးရာသီဥတုဖောက်ပြန်မှုရှိတဲ့အခါမှာလည်းအထွက်နှုံးကျတဲ့အခက်အခဲမျိုးတွေကြုံခဲ့ရတယ်လို့မုံရွာမြို့ဆက်မှုဆောင်တရက်ကွက်ဆွေတော်ဦးဆန်ဆက်ပိုင်ရှင်ဦးသက်ထွန်းကအခုလိုပြောပါတယ်ရှင်းနေတာကာလာထဲမှာတော့ကြုံတွေ့ရတော့ဟိုပေါ့နော်ဒီရာသီဥတုနည်းနည်းဖောက်ပြန်တဲ့အခါမှာတော့သူကဆန်စဘာအထွက်နှုံးတွေကတော့ရော့တယ်စဘာဟိုပိုးကြတာလို့ဘာလို့ပေါ့အဲ့လိုဖြစ်ရင်တော့အနေချင်းကတော့ဆန်ရွက်တွေမှာအများဆုံးကျော့တယ်။စကိုင်းတိုင်းဒေသကြီးအတွင်းဆန်စဘာအတိကစိုက်ပျိုးလုပ်ကိုင်နေကြတဲ့မြို့နယ်တွေမှာရွှေဘိုဝက်လက်အရာတော်ကန့်ဘလူးကျွန်းလကောလင်ဝန်းတိုပင်လယ်ဘူးဖောင်ပြင်မော်လိုက်ကလေးကလေးဝတန့်စဲရေဦးစတဲ့မြို့နယ်အများအပြားကနှစ်စဉ်ဆန်စဘာစိုက်ခင်ဧကသိန်းနဲ့ချီပြီးစိုက်ပျိုးလျက်ရှိတယ်လို့သိရပါဗျ။